မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးချစေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။ဂျွန်လ9ရက်အနန္တတကုနှင့်ပြည့်စုံတော်မူသောထာဝရအရှင်ငါတို့ဖျားခင်သည်စိုးစံတော်မူ၏။ဗျာဒိတ်အခန်းကြီး19အငယ်6အနန္တတကုနှင့်ပြည့်စုံတော်မူသောဖျား Omnipotence of God ဆိုသည်မှာသူ၏ဂုံအင်္ဂါလက္ခဏာနှင့်ကန့်ရည်သောအရာမှန်သမျှကိုဘုရားသခင်တတ်နိုင်တော်မူသည်ဟုဆိုလိုပါသည်။တမန်ကျမ်းစာ၏တူညီသောတတိခံချက်များကိုနားထောင်ကြည့်ပါ။ငါသည်အနန္တတကုရှင်ဘုရားသခင်ဖြစ်တော်မူ၏ဟုကပောက်ကျမ်းအခန်း19အငယ1တွင်ဖော်ပြထားပါသည်။ထာဝရဘုရားမတတ်နိုင်သောအမှုတစ်စုံတစ်ခုရှိသလိုဟုကပောက်ကျမ်းအခန်း18အငယ14တွင်ပေါ်ပြထားပါသည်ကိုရောသည်အလုံးစုံတို့ကိုတတ်နိုင်တော်မူကြောင်းကို၎င်းအချံအစီတော်တို့ကိုအဘယ်သူမျှမစီးတားနိုင်ကြောင်းကို၎င်းကျွန်ုပ်သိပါ၏ဟုယောဘအခန်းကြီး42အငယ်1တွင်ဖော်ပြထားပါသည်ကိုရောမတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိပါဟုယေရမိအခန်းကြီး32အငယ်19တွင်ဖော်ပြထားပါသည်ဖျားသခင်သည်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမဿဲအခန်းကြီး19အငယ်26တွင်ဖော်ပြထားပါသည်ဖျားသခင်တတ်နိုင်တော်မူသောအမှုမရှိဟုလုကာအခန်းကြီး1အငယ်39တွင်ဖော်ပြထားပါသည်သို့သောဖျားသခင်သည်သူ၏ဂုံအင်းလက္ခဏာနှင့်ကန့်ညင်မှုမရှိသောအရာများကိုမလုံနိုင်ပါဥပမာအားဖြင့်ဖျားသခင်သည်မှုသာမသုံးနိုင်သောဖျားဖြစ်ကြောင်းကိုဟေဘရဲအခန်း6အငယ်18တွင်ဖော်ပြထားပါသည်ဖျားသခင်သည်ကိုယ်ကိုငြင်းပယ်တော်မူပါဟုတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး2အငယ်13တွင်ဖော်ပြထားပါသည်ဖျားသခင်သည်လုံးဝတန်ရှင်သောဖျားဖြစ်သောကြောင့်အပြစ်မလုပ်တတ်ပါဖျားသခင်သည်ယုံကြည်အားကိုးထိုက်သောဖျားဖြစ်သောကြောင့်ပေသောအခါမှမဆုံးရှုံးနိုင်ပါဖျားသခင်သည်အနန္တတကုနှင့်ပြည့်စုံတော်မူသောဖျားဖြစ်ကြောင်းကိုဖန်ဆင်းခြင်းသူဖန်ဆင်းသောစကြဝဠာကြီးကိုထိမ့်သိမ်းဆောက်ရှောက်ခြင်းဖျားသခင်၏မဟာဆထောက်ပံ့ခြင်းအပြစ်သားများအတွေ့ကယ်တင်ခြင်းအမှုနှင့်နောင်တမရသောသူတို့အားတရားစီရင်ခြင်းများတွင်ထင်ထင်ရှားရှားတွေ့မြင်နိုင်ပါသည်ဓမ္မဟောင်းကျမ်း၌ဖျားသခင်၏အကြီးမားဆုံးသောတကူပြသခြင်းကိုထမြာကျမ်းတွင်တွေ့ရပြီးဓမ္မတိကျမ်းတွင်မူခရစ်တော်၏ရှင်ပြန်ထမြောက်ခြင်း၌တွေ့ရသည်ဖျားသခင်သည်အနန္တတကူနှင့်ပြည့်စုံတော်မူသောဖျားဖြစ်လျင်မြည်သူတဦးတယောက်ကမှသူ့ကိုဆန့်ကျင်တိုက်ခိုက်နိုင်မည်မဟုတ်ပါထာဝရဖျားတစ်ဖက်၌ဉာဏ်မတည်ပညာမတည်အကျံတစုံတစ်ခုမျှမတည်နိုင်ဟုသုတ်တန်အခန်းကြီး21အငယ်30တွင်ဖော်ပြထားပါသည်ဖျားသခင်သည်အနန္တတကုနှင့်ပြည့်စုံတော်မူသောဖျားဖြစ်လျင်ယုံကြည်သူများသည်အောင်မြင်ခြင်းဘက်၌ရှိကြသည်ဖျားသခင်သည်ငါတို့ဘက်၌ရှိတော်မူလျင်အဘယ်သူသည်ငါတို့တစ်ဖက်၌နေနိုင်မည်နည်းဟုယောမအခန်းကြီး10အငယ်31တွင်ဖော်ပြထားပါသည်ဖျားသခင်သည်အနန္တတကုနှင့်ပြည့်စုံတော်မူသောဖျားဖြစ်လျင်မဖြစ်နိုင်သောအရာများကိုကျွန်ုပ်တို့ဆုတောင်းနိုင်ပါသည်တခြင်းတစ်ပိုက်တွင်ပြောတဲ့ကဲ့သို့ကျွန်ုပ်တို့သည်မဖြစ်နိုင်သောအရာများကိုဖြစ်လာပါလိမ့်မည်ဟုလောင်ပြောင်ရေမောနိုင်ပါသည်ဖျားသခင်သည်အနန္တတကုနှင့်ပြည့်စုံတော်မူသောဖျားဖြစ်လျင်ပြောမပြနိုင်လောက်အောင်နှစ်သိမ့်ငြိမ်သက်ခြင်းရှိပါသည်ကယ်တင်ရှင်သည်ပြတနာတိုင်းကိုဖြည့်ရှင်းနိုင်သည်ဘဝ၏အရှုပ်အထွေးများကိုဖြည့်ဖြောက်နိုင်သည်ယေရှုအတွက်ခက်ခဲသောအရာမရှိသူမလုံနိုင်သောအရာမရှိကျွန်ုပ်၏အားနည်းခြင်းသည်သူ၏အနန္တတကူအပေါ်၌မိခိုသောအခါအရာအားလုံးပေါ်ပါသွားသည်သခင်ယေရှု၏ဂျေဇုတော်၎င်းဘုရားသခင်၏မေတ္တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်